မြန်မာနိုင်ငံရဲ့အာဟာရလိုအပ်ချက်ပေါ်မူတည်ပြီးအာဟာရဓာတ်ရှင့်မျိုးကိုထည့်သွင်းထားတဲ့အားဖြည့်စံထုတ်လုပ်နိုင်ဖို့စီမံကိန်းကိုသုံးနှစ်ခွဲစီမံကိန်းအဖြစ်2017အောက်တိုဘာလမှစတင်ခဲ့ပြီးအခုခါနောက်ထပ်နှစ်နှစ်တက်တန်းတိုးပြီး2018လို့သိရပါတယ်ဒီသတင်းကိုတော့သတင်းထုတ်ဝေမဦးကဆက်လက်တင်ပြထားပါတယ်ရှင် ကျမယုံနီဌာနအောက်မှာရှိတဲ့အမျိုးသားအာဟာရဖွံ့ဖြိုးရေးနဲ့သူရိတနာဌာနရဲ့စက်တန်းကောက်ယူချက်အရမြန်မာနိုင်ငံမှာအာဟာရဓာတ်ရှင့်မျိုးလိုအပ်ချက်ရှိနေတယ်လို့သိရပါတယ်ဒီလိုအပ်နေတဲ့အာဟာရဓာတ်ကိုဖြည့်ဆည်းပေးနိုင်ဖို့အတွက်ရည်ရွယ်ပြီးတော့မြန်မာနိုင်ငံရဲ့အဓိကစားသုံးကုန်ဖြစ်တဲ့ဆန်ကိုဗဲလျူအပ်ချက်အနေနဲ့အာဟာရဖြစ်အားဖြည့်ဆန်ဖြစ်ထုတ်လုပ်နိုင
ဒီနေ့ဆက်စီမံကိန်းကိုနှစ်ထောင်ဆယ်လေးခုနှစ်ကနေပြီးတော့စတင်ဆောင်ရွက်ခဲ့ရမှာဆိုရင်နှစ်ထောင်ဆယ်ချောက်ခုနှစ်ဖေဖော်ဝါရီလမှာတော့ဈေးကွက်ကိုပြန်ပြောင်းချနိုင်ခဲ့တယ်လို့သိရပါတယ်ဒီစူပါမားကတ်ကြီးဟိုဒီဝီတေးဆိုင်ကြီးကိုလည်းကျွန်တော်ဒီစီဗီယူးချန်နယ်ကြီးကျွန်တော်ပို့နေပါတယ်ဟိုစီတီမက်တို့ဘာလို့မလဲကျွန်တော်စီတီမက်ဆိုင်မယ်တွေမှာလည်းကျွန်တော်ဒီဖော်တ
Brazil, America, India, Indonesia, Bangladesh, Cambodia, Sare, Nangan Dimaro, Abisango, Tolo Sadon, and Gabi Nangam to the low, low at a Hara Dadulem to Nizababu, Nimanangema, Tolo Tari, Afis Amaro, Vitamin A, Vitamin B1, Vitamin BC, Vitamin B2, Folic Acid, Tande, Zinde, Niacinde, Sare, Hara Shimu, Tedrin Tolo Tari, Lutiavari. Fortified will produce the fortified rice for you can't do to not over. Send down you to not eat over. Samu, so the way, no, Bosan, so where you Samu Chili, Chili Samoa, Guzane, Kuniagano. So the general pure premise look correct, vitamin, mineral, paratadu, among premise look 3%, 97.3% general joar. I told the Kanuma, send a CDM and a seal, the moment of the power on general blending machine, general union, whom technology general joar. Job you much on eating it, packaging table you much on a retail who see to our. After Sango, Bowman Sado needs that Sanya dine, needs in Tapio Sado Naimari, Leshimaro, after Sango, Jango dine did that dine, Eari dine did that Jiroma, Tolo Pampu Yan Chani as she be, Namada Nangalo, a dine dati, Pampu Nibo, Sayuan Nide, Lulet Yavari. Roya di Simangima, Rodiga, Jimanjatara, General Dina Tosa Shakune, Matangema, Namana Yama, Sado Dubau, Louis the Dumbo, after San Jui Nibo, Pampu Bay Nibo. သူတို့တွေဝေယူစားသုံးနိုင်မှုအတွက်ကျွန်တော်တို့ရည်မှန်းထားပါတယ်လောလောဆယ်ကျွန်တော်တို့စံစက်က60ပဲကျွန်တော်တို့ရှိပါတယ်ဒါပေမဲ့2018ခုနှစ်မကုန်ခင်မှာအနည်းဆုံးမြန်မာနိုင်ငံမှာအားဖြည့်စံထုတ်လုပ်နိုင်တဲ့စံစက်ပေါင်း87ဆက်ကျွန်တော်တို့ပေါ်လာနိုင်မှုအတွက်နောက်ထပ်စံစက် 28ဆက်နဲ့ အပြည့်စံကိုစားသုံးခြင်းအပြင်ကလေးလူကြီးမိသားစုဝင်အားလုံးဉာဏ်ရည်ဖွံ့ဖြိုးမှုအားကောင်းခြင်းအလုံးလုံးနိုင်စွမ်းအားတိုးတက်ကောင်းမွန်လာခြင်းကျန်းမာရေးပုံပုံကောင်းမွန်ခြင်းအစရှိတဲ့အကျိုးကျေးဇူးတွေရရှိစေနိုင်တယ်လို့သိရပါတယ်မြမရုပ်မြင့်တန်ကြား